ချို့ရတဲ့တကယ် April Fool ဖြစ်နိုင်တယ်တချို့ကလည်း April Fool နဲ့အတူတူရောကျိတ်သွားတယ်ဖြစ်ဖြစ်နိုင်တာပေါ့နော်ခုလေးကတော့ဒါစနေရလို့ပဲမြင်ပါတယ်ကောင်းမစ်ဆန်ကပို့ပြီးတော့အစနောက်တန်တယ်ချူလေးတို့တွေ့လို့ရှိရင်လည်းအဲ့လိုပဲဒါကအစနောက်တန်တာဆိုတော့ခါကျတော့ तू စလို့ရှိရင်တော့လေစိတ်ဆိုးတဲ့အထိကို तू ကစတာဒါမဲ့လည်းကိုရီးယားလည်းစိတ်မဆိုးတတ်တဲ့အခါကျတော့လေ तू ဘလောက်စစခံတာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါသူ့ကိုပြန်စရင်မကြိုက်တဲ့ထဲထဲမှာကြာလေအော်ရဲလည်းပါသေးတယ်အမျိုးမို့လို့လားပြောရဲတာသူ့ပြန်စမကြိုက်ဘူး